မင်္ဂလာပါရှင်ဒီပီပီရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ပဲခူးမြို့ပေါ်မှာနိုဝင်ဘာလ9ရက်ညပိုင်းကတောင်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ရင်းတပ်ဖွဲ့တွေနဲ့ရဲတွေပူးပေါင်းပြီးတက်ကားတွေအုံပြုကလှဲ့ကင်းလှဲ့ကြတယ်လို့မြို့ကန်တွေစီကနေသိရပါတယ်စစ်ကောင်စီတက်တဲ့ရဲတွေဟာတင့်ကားတွေစစ်ကားရဲမီဒန်ကားတွေနဲ့အတူအုပ်ချုပ်ရေးအဖွဲ့အစည်းတွေပူးပေါင်းပြီးလှဲ့ကင်းလှဲ့ခဲ့တာဖြစ်တယ်လို့မစင်းရက်ွက်နေသူတူက TBB ကိုပြောပါတယ်တကယ်တိုက်ပွဲတွေဖြစ်နေတာပဲခူးတိုင်းအနောက်ချမ်းမှာဖြစ်ပြီးပဲခူးမြို့ပေါ်ကတော့ဟန်ပြပုံစံကင်းလှဲ့တာလို့ပြောပါတယ်စစ်ကောင်စီတပ်ကတင့်ကားကိုရှေ့မှာထားကအနောက်မှာစစ်ကားရဲမီဒန်ကားစုစုပေါင်း10စီးလောက်နဲ့ကင်းလှဲ့ခဲ့တာဖြစ်တယ်လို့ကလျာဏီရက်ွက်နေသူတဦးက DBB ကိုပြောပါတယ်ကင်းလှဲ့ရမှာအမှတ်ခွန်ခွန်ချင်းမြန်တပ်မဌာနချုပ်လက်အောက်ခံတပ်ရင်းတွေဖြစ်တဲ့ပဲခူးအခြေဆိုင်အမှတ်8ချင်းမြန်တပ်ရင်းအမှတ်17ချင်းလင်းတပ်ရင်းနဲ့အင်းတကော်အခြေဆိုင်105ချင်းမြန်တပ်ရင်းနဲ့အတူပဲခူးတိုင်းရတပ်ဖွဲ့နဲ့ကင်းလှဲ့ခဲ့တာဖြစ်တယ်လို့အုတ်ချွေးနဲ့နိဆက်သူတွေစီကသိရပါတယ်မနေ့ကလည်းတောင်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ရင်းတပ်ဖွဲ့တွေကိုနိုဝင်ဘာလ10ရက်ကနေ16ရက်နေ့အထိ9ရက်တာနေ့စဉ်မနက်9နာရီအချိန်မဟာသမယ3နဲ့ပရက်ကြီး17တုပ်ကိုရွတ်ဖတ်ပူဇော်ခိုင်းတာလည်းရှိပါတယ်ရှင်စကိုင်းတိုင်းထက်ပိုင်းထီကြိုက်မြို့ရဲမှာတိုက်ပွဲတွေဖြစ်ပွားနေပြီးဒီကောင်ထီကြိုက်အင်းတော်လမ်းမိုင်းကိုလည်းတော်လှန်ရေးတပ်တွေဘက်ကယာယီပိတ်ထားတယ်လို့ဒေသခံတွေစီကသိရပါတယ်။လမ်းမိုင်းတချို့ပိတ်ကြောင်းကြေညာတဲ့နိုဝင်ဘာလ10ရက်မိုးလယ်3နာရီလောက်ကစပြီးမြို့တွေမြို့ပြင်တွေမှာထိတွေ့မှုတွေစတင်လာတာလို့ထီကြိုက်မြို့ကန်ကပြောပါတယ်။မြို့တွေမှာပြင်းနေကြပြီးမျိုးတွေကအိမ်တွေမှာလူသိမ့်မရှိတော့ဘူးလို့မြို့ကန်တယောက်က TPP ကိုညနေ9နာရီမှာပြောပါတယ်။ဒါ့အပြင်ထီကြိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလည်းညနေ3နာရီကျော်လောက်မှာထီကြိုက်မြို့တော်ကြီးဆရာနာရှင်လက်အောက်မှာမကြမီလွတ်မြောက်တော့မှာဖြစ်လို့တိုက်ပွဲပြင်းထန်နေပြီးပြည်သူတွေဘေးလွတ်ရာကိုအမြန်ဆုံးရှောင်ကြပါဆိုပြီးထုတ်ပြန်ခဲ့ပါတယ်။တခြားဒေသခံတယောက်ကလည်းတိုက်ပွဲတွေပြင်းထန်နေကြောင်းနဲ့ထီကြိုက်တောင်ကုန်းပေါ်မှာတက်ရင်တရင်ရှိတာကြောင့်အဲ့ဒီတက်ရင်နဲ့တိုက်နေတာဖြစ်နိုင်တယ်လို့သူ့အမြင်ကိုပြောပါတယ်။ဒါကြောင့်အသေးစိတ်ကိုအတိပြုနိုင်ဖို့ထိကြိုက် PDF တယောက်စီထပ်မံဆက်သွယ်ရမှာတော့တိုက်ပွဲဖြစ်နေတာကိုအတိပြုပြီးအသေးစိတ်ကိုနောက်မှထုတ်ပြန်ပေးမယ်လို့ပြောပါတယ်။အတိမပြုနိုင်သေးတဲ့သတင်းတွေအရတော့စစ်တပ်ကထိကြိုက်မြို့တယ်ကိုလည်းလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့ပေမဲ့အသေးဆုံးသူမရှိဘူးလို့ဆိုပါတယ်။အလားတူပင်လယ်ဘူးမြို့ကိုလည်းတိုင်းသာတော်လှန်ရေးလက်နက်ကိုင်အဖွဲ့တချို့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကသိမ်းပိုက်ထားနိုင်ကြောင်း NUG ဘက်ကအတည်ပြုပါတယ်ရှင်။68နှစ်မြောက်ကရင်ပြည်နယ်နဲ့ထိမ်းမှပွဲတော်ကိုလုံခြုံရေးတင်းတင်းကြပ်ကြပ်နဲ့စစ်ကောင်စီကကျင်းပနေတယ်လို့ဖအံမြို့ကန်တွေကပြောပါတယ်။ဒီသတင်းကိုအောင်ခံပေးပို့ထားပါတယ်ရှင်။ကင်မီနယ်ပံမြို့တီတီကွင်းမှာစစ်ကောင်စီကပြုလုပ်နေတဲ့68နှစ်မြောက်ကင်မီနယ်နေ့ထိမ်းမှတ်ပွဲတော်ကိုစစ်ကောင်စီတပ် BGF ရဲတပ်ဖွဲ့ဝင်အင်အားများပြားလုံခြုံရေးရထားတဲ့ပြင်မြို့ပြင်မြို့ထဲစစ်ဆေးရေးဂိတ်တွေမှာတင်းတင်းကျပ်စစ်ဆေးတာတွေလှုပ်ဆောင်နေပါတယ်။နိုဝင်ဘာလ9ရက်နေ့ကပြုလုပ်ခဲ့တဲ့ကင်မီနယ်နေ့ထိမ်းမှတ်မဟုတ်ဖွင့်ခဲ့ခန်းနာကိုဖိတ်ကြားထားသူပြီးစစ်ကောင်စီတပ်ဖွဲ့ဝင်မိသားစုပြီးဌာနဆိုင်ရာဝန်ထမ်းတွေနဲ့တပ်ထောက်ခံသူတွေလောက်ပဲတယောက်ခဲ့ပါတယ်။ကွာအရေးပွဲခင်းနေရပတ်ဖို့တင်ဖို့တော့ပွဲခင်းပတ်ဖို့တင်ရရမှာတော့ဘယ်လိုလုပ်ကြည့်အတိအကျလဲ။ဟုတ်ကဲ့အဲ့ဒီပွဲခင်းဝင်မှာအဲ့ဒီတိတ်ပေါက်မှာစစ်စစ်ခံရတယ်အဲ့တော့တော့ပြကြတယ်။စစ်ခံပြီးမှဘယ်လိုလုပ်ကြည့်ချက်ရမလဲ။အဲ့ဒီကားရှိမှဘယ်လိုအင်ဂျင်မှာစိတ်ကပ်ပြီးတယ်ပွဲအဲ့မှာပွဲတော့အမတ်သားပေါ့နော်။ပွဲခင်းမှာပါဖို့ကတ်ခွာစိတ်ကပ်ပြီးတယ်အဲ့မှာပွဲခင်းပြေးဝင်တယ်။ဟုတ်ကဲ့ကြာဟိုမင်းညာတော့ခုနှစ်ရက်နေနဲ့တက်တန်နဲ့ကြီးပြီနေနေဆိုတော့လူတော့နည်းနည်းတော့ရှိပါတယ်။အခြားရတော့မဖြစ်တော့ဘောနော်အဲ့လိုနေတာပေါ့စစ်ကောင်စီပြုလုပ်တဲ့ပွဲတော်တွေကိုလူစီကောင်ပြီးခဲ့တဲ့အော်တိုဂရောင်းနေနေကစတင်ပြီးဖန်မြို့မှာညမတော်ရမိတ်ပုံမှန်တလေးလေးအရာည10နာရီကနေမနေ့9နာရီစာည17နာရီကနေမနေ့4နာရီအထိအချိန်ပြောင်းလဲတက်မှတ်ခဲ့ပါတယ်ကီမီနယ်နေ့အထိမ်းမဲ့ပွဲတော်ကိုမိန်မလာချောင်းနေကစတင်ပြီး9ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပြီးပွဲတော်တွင်ကင်ဒုံကပြိုင်ပွဲနဲ့စစ်ကောင်စီဌာနဆိုင်ရာပြာခန်းတွေပြသထားတယ်လို့မြို့ကန်တွေကပြောပါတယ်ဒီကောင်မသွားဘူး။တော့သူကသွားရခဲ့တာဗာလဲမပူတင်နေပါမပူတင်တော့ပါလို့လူတော့ပါညာပြောလို့တော့သွားဦးသွားဝဲဒီအနာတော့မကောင်းအဲ့လိုမျိုးကသွားပြပြောလေးကိုအချင်းရရသူရဲ့အကူကမိုးဝါမှာသူများတွေဓာတ်ပုံရိုက်ကြဆိုတာပိတ်နေစိုးနေတော့ဟုတ်တော့
အဲ့လိုအာငါတို့ပြည်နယ်ဘွယ်ပေါ့အဲ့လိုမျိုးပေါ့နော်ဒါကိုယ့်ရဲ့ပြည်နယ်ရဲ့အိုတွေမှာသင်ကြရပွဲကိုဘုကတော့အဲ့လိုမဟုတ်အဲ့ပြည်နယ်ဘွယ်ရှိတဲ့တလောက်ပဲဆရာတော်တိုင်းမင်းနောက်ပိုင်းကျမခဲ့တယ်ခင်ဗျာနေ့ခန်းသားတွေကိုစစ်ကောင်စီတိုင်းဝိုင်းနဲ့တထကန်လူတွေလောက်နဲ့တာပွဲတော်ကိုကျမခဲ့ကြပါတယ်ဒီနေ့မှာတော့ရှမ်းမြောက်တိုက်ပွဲနဲ့နိုင်ငံတော်စစ်ကောင်
ဟမ်မြို့နိုင်ငံကျန်တော်တယောက်ကသုံးသက်ပြောဆိုပါတယ်ဒီစကားစပွဲတွေရဆိုရင်သူတို့အလဲဘယ်တော့ကြိုက်မလဲဘူးသူတို့ရန်ဆွေးနေကြတယ်ပြီးတဲ့ခါကျတော့ဒီမှာမြောက်ပိုင်းမဟာမိတ်တုံဖွဲ့လို့ဒီကင်းလက်နက်ကင်တိုင်းသားဖွဲ့ရလဲမဟာမိတ်ဖွဲ့ရလဲညီညွတ်တော်မှာသူရန်ဆွေးနေကြရတယ်ဆွေးနေကြတာပေါ့နော်အဲနောက်ပြီးတော့ကင်းပြည်သူပြည်နယ်သားတွေလည်းဒီစစ်ကောင်စီဖွဲ့တွေကဒီလူတွ
ီသူတွေကိုရန်သူလိုသဘောထားလာတာကိုကျွန်တော်တွေ့ရတယ်။အဲနောက်သူတို့လက်ကိုဘယ်နိုင်ကြမလဲ။ဒါကိုသူတို့ဒါအစိုးရနေကြတာကိုကျွန်တော်တွေ့ရတယ်။အဲ့အတွက်လည်းသူတို့ကဒီပြည်သူကိုပြည်သူလို့မထင်တော့ဘူးပြည်သူကိုရန်သူကြီးတွေလို့သတ်မှတ်ပြီးတော့လုံးဝကိုသူတို့ဒီအစ်စစ်စီတွေကိုတင်းတင်းကြပ်ကြပ်ပြုလုပ်တာတာကိုကျွန်တော်တွေ့ရှိရတယ်။ဒီကတဲ့2022ခုနှစ်နိုဝင်ဘာလ6ရက်ည9:00ကလောက်က68နှစ်မြောက်ကင်မီနီနေ့ဖွင့်ဝဲခမ်းနားတွေ့ဖန်မြို့ကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်တွေနဲ့ပြည်အောင်သူဝန်ကြီးတွေကြိုတင်ရောက်ရှိနေခြင်း၊လုံခြုံရေးတင်းကျပ်ထားတဲ့ကြားကပြည်내လောကယုံကြည်နဲ့ယဉ်ကျေးမှုပြောင်းလဲပြီးမှဘုံနှလုံးပေါက်ကွဲခဲ့ပါသေးတယ်။ကျွန်တော်အောင်ခံပါ့။ DPP ရောမြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။